ဲတူတဲ့ခင်မီနေတဲ့မြန်မာပြည်ကြီးမှာဒီချွေရဲတင်လေးတမောတာစီဒီဘလာတင်လေးထောင်းစဲမခွဲခွာသူအလုံးနဲ့တင်းစုံမှာကျမတို့တနေ့တနေ့ပခေါင်းနဲ့ထဲမီရလာတဲ့ချွေးစက်တွေကကြားလာတဲ့ငွေတွေကိုအခုလောက်မျိုးရှုံးမှထိုင်ပြီးတော့လွယ်လွယ်ကူကူသုံးပြလိုက်လို့ရမလားရှင်ရရှင်ပါဆန္ဒမဖော်ထုတ်ပေမဲ့အစိုးရမင်းတွေသိဖို့နှစ်တော်ကိုယ်စားလှယ်တွေသိဖို့ဥပဒေပြုအမတ်တွေသိဖို့တာဝန်ရှိလူချင်းမင်းတွေသိဖို့အော်လို့လိုအပ်တယ်နော်ဟုတ်ပါရဲ့ခင်ဗျားတို့ယောက်ျားတွေမဟုတ်ဘူးလားဟုတ်ပါရဲ့ကျမတို့ကဒီလောက်အတန်ချက်ချက်နဲ့အော်နိုင်ရင်ရဲတော်တို့လူတရာတရာဆန်ကဘာလို့ကျမတန်ကိုလွှမ်းအောင်မအော်နိုင်ရတာလဲဟုတ်ပါရဲ့ကြီးမနိုင်ဘူးစံပြ5စီးရှိအလုသမားတွေရဲ့တနည်းစုဆောင်းငွေ160ချက်ကိုအလွဲသုံးစားပြုလုပ်ထားမှုအပေါ်ထိရောက်တဲ့အေးအေးမှုတွေဆောင်ရွက်ပေးဖို့တောင်းဆိုဆန္ဒထုတ်ဖော်မှုကိုမတ်လ28ရက်နေ့ကကြီးမနိုင်ကုန်တင်ကုန်ချကော်မတီရုံးချိန်မှာပြုလုပ်ခဲ့ပါတယ်ဖြိုခွဲသူတို့ရလူတမကဖြိုခွဲဖြိုခွဲသူတို့ရလူတမကဖြိုခွဲဖြိုခွဲကြီးမနိုင်ငါးစီငါးတောင်းဌာနအခြေခံအလုသမားအဖွဲ့စည်းတမကကနေဥဆောင်ပြုလုပ်တဲ့ဒီဆန္ဒထုတ်ပေါ်မှုမှာကုန်တင်ကုန်ချအလုသမားတွေရဲ့တနိဒာစုဆောင်းငွေ160ကျပ်နဲ့နှစ်ကာလကြာမြင့်စွာစုဆောင်းထားတဲ့ရန်ပုံငွေ30ခန်းကိုအလွဲသုံးစားလုပ်တဲ့ကိစ္စကိုတိုင်းရုံးရဲ့ဆုံးဖြတ်ချက်ကိုမကြေညာတာကြောင့်အခုလိုဆန္ဒထုတ်ပေါ်ကြတာဖြစ်ပါတယ်။အလုသမားတွေရဲ့ချွေးလဲစွာစုဆောင်းငွေတွေကိုခမားတို့ကိုကြိုးအတွက်ခမားတို့ရဲ့ရုံးအတွက်ခမားတို့ရဲ့အထွေထွေအသုံးပြမှုတွေနဲ့သုံးဆွဲလို့ရတယ်မရတယ်ဆိုတာဥပဒေနဲ့ညီမညီဆိုတာခမားတို့ပြန်လဲစဉ်းစားဖို့ဒီနေရာတွေကျွန်တော်စိုက်ကမ်းပါတယ်။အခုလိုစုဆောင်းထားတဲ့ငွေတွေပေါ်တရားဥပဒေအရရေးယူမှုတွေလှုပ်ဆောင်ပေးဖို့ကုန်တင်ကုန်ချအလုသမားတွေကတောင်းဆိုဆန္ဒထုတ်ပေါ်တာဖြစ်တယ်လို့ကိုစိုးထွန်းကပြောပါတယ်။ကျွန်တော်တို့ကတော့ဘယ်လိုပြောရမလဲကျွန်တော်တို့160ခုစထားတဲ့ဒီမှာကျွန်တော်တို့အလိုမရှိဘလို့နည်းနဲ့ဥပဒေနဲ့အရေးယူမှလည်းလုပ်ပေးမှာဒါလုပ်သွားတဲ့ဆန္ဒကိုကျွန်တော်ဥဆောင်ပြီးတော့ဆောင်ရွက်ပေးတာဟုတ်ကဲ့ဟောကျွန်တော်တို့ရဲ့ဒီဆန္ဒပြမှုပေါ့နော်ဟိုကျွန်တော်တို့ရဲ့ခံစားနေလုပ်သားတွေခံစားနေရတဲ့ရင်ထဲကအတန်တွေကိုပေါ့နော်ပြည်သူတွေအကုန်သိသိချင်းကျွန်တော်တို့ရဲ့160ခုကပခုံးနဲ့ရင်ထဲရတာလေအဲ့ဒါကြီးသူတို့အလွဲသုံးသားလုပ်ထားတာဒါအဓိကထားပြီးကျွန်တော်ပြောချင်ပါတယ်ကုန်တင်ကုန်ချအလုသမားလူအင်အားတရာကျော်နှိပါကန်ပါဝင်ကြတဲ့ဒီဆန္ဒထုတ်ပေါ်မှုမှာအထက်ဖားအောက်ဖီအလိုမရှိအဂတိလိုက်စားတဲ့သူတွေဥပဒေအရရေးယူပေးသာသနာရေးစုဆောင်းငွေဟာရုံးသုံးစရိတ်မဟုတ်လက်ရှိထုတ်ပြန်ထားတဲ့ငွေစည်းရှင်းနှံအားအလိုမရှိစတဲ့ကြွေးကြော်သံတွေနဲ့တောင်းဆိုခဲ့ကြတာဖြစ်ပါတယ်ကြီးမနိုင်ငါးရောင်းဌာနခွဲလှူတာတူဖြစ်တဲ့ကိုကျော်တန်းကလည်းဆန္ဒပြမှုပေါ်အခုလိုပြောဆိုခဲ့ပါတယ်ဒီနေ့ဆန္ဒပြရတဲ့ပတ်သက်လို့တော့ကျွန်တော်တို့တက်တာချောင်းကြီးပိုင်ရင်နိုင်ရံမုံငွေရှိပါလေကျွန်တော်တို့ရုံးမှာဒီငွေတွေကိုကျွန်တော်တို့တန်ယုံကိုရှင်းနှန်းထုတ်ပြီးတော့အကျဉ်းနဲ့တဲ့အချက်တွေကိုသွားတိုင်တဲ့ခါမှာတန်ယုံကနေပြီးတော့ဆုံးဖြတ်ချက်ပေးပါလေဒီဆုံးဖြတ်ချက်ကိုကျွန်တော်တို့မကျေနပ်တဲ့အတွက်ထပ်မံပြီးတော့ဆန္ဒပြလာဖြစ်ပါတယ်စုဆောင်းငွေစင်ရှင်းနှန်းထုတ်တဲ့ခါမှာ28သိန်းနဲ့4,450ပေါ်ပေါက်ပါလေဒီငွေကိုကျွန်တော်တို့ကပြန်ပြီးတော့ရောရမယ်တဲ့ပြန်ပေးသွင်းခိုင်းမယ်ပေါ့နော်အရေးယူမှုမရှိပါဘူးခံဝန်ကလေးနဲ့ပဲတအားကိုမကျေနပ်လို့ကျွန်တော်ဆက်လက်ဆန်းပြလာအခုလိုဆန္ဒထုတ်ပေါ်မှုကို9ရက်တွင်ရေးယူဆောင်ရွက်ပေးတာမျိုးမလုပ်ဆောင်ရင်ထပ်မံဆန္ဒပြသွားဖို့ပြင်ဆင်နေသလိုသက်ဆိုင်ရာတိုင်းအစိုးရအဖွဲ့အစည်းအဆင့်ဆင့်ဆက်လက်ဆန္ဒပြသွားမှာဖြစ်ပါတယ်